他稍微的高。ဘလို့ဖောက်ထုတ်ပေးမှလဲကျမတို့ဘဝလုံခြုံမှုရဖို့အတွက်ဘသူတွေကအကာအကွယ်ပေးပါလဲ ဒါပေမဲ့ကျွန်တော်အကူလိုဖြစ်နေတဲ့ကိုသူးဆန်ကြောင်းရယ်နောက်တစ်ခုကသူ့ရဲ့ခန်းဘက်မှာသူ့ရဲ့အဲ့လိုငွေချင်းအင်အားရောအနုပညာအင်အားသူအရန်အားခဲထားတဲ့ကားတစ်ခုမှာကျွန်တော်လည်းတနေရာကနေဝင်ပြီးတော့ကို့အကူတယောက်ကိုဝင်ပြီးတော့ကူညီကြတယ်အဲအကြောင်းကျွန်တော်ဝင်ပါပေးပြတယ်ဒုထောင်ကားရမှာဇွတ်မုတ်တဲ့ဖုံးကအဲ့လေမပြောတော့အဓိကအကူကန်းလန်းနေပဲအဓိကအကူကန်းလန်းတဲ့အချိန်မှာအမှန်တမ်းပြောရရင်အကူကန်းလန်းတဲ့အချိန်မှာအမှန်တမ်းပြောကျွန်တော်အခုလို့မရချင်ဘူးလို့ကွာအကကြီးကရိုက်နေကျွန်တော်တီတာပြီးတော့မယ်လို့ဟိုအခုမှကျွန်တော်လာပြောတယ်အာမိုးကမရဘူးလို့အမုံဝင်ကြီးလေးနဲ့ဇိုးထောင်3ကြငါကြီးလုံးကမင်းနေရပါမှာတဲ့ဟိုသေးကြတယ်နော်သေးကြရိုက်မယ်ဆိုတော့ ਨੇ ရိုက်ဖြစ်တာနောက်တစ်ခုကကျွန်တော်အကိုရဲ့ဘာပြောခမ်းပတ်လေအဲ့ခမ်းမှာကျွန်တော်ပါဝင်တဲ့အားလေးနဲ့ဝင်ပြီးတော့အားဖြစ်နေတာနဲ့ဝင်ရိုက်ဖြစ်တာဒီပေါ့အကိုကကျွန်တော်အလုပ်တစ်ခုသူလဲကျွန်တော်လိုပဲတေးချပြီဆိုတော့မှသူကိုနိုင်ကမှယုံကြည်ပြီဆိုတော့မှရိုက်တဲ့လူထဲမှာပါတယ်ရိုက်ပြီးတော့ရိုက်ရှင်တဲ့ထက်မှာသူလည်းမပါအောင်ဆိုတော့ဒါသူတေးချလို့သာသူပြန်ရိုက်တဲ့ကားဆိုတော့ကျွန်တော်လည်းယုံတယ်ဆိုတော့အကိုကတရုပ်ဆောင်နေမဟုတ်ဘူးဒါရိုက်တာလည်းမဟုတ်ငွေချေးရသူ producer ပါလုပ်ထားတော့ကျွန်တော်လည်းအဲ့လိုမျိုးပေါ့နော်ညီလေးမဟုတ်ဘူးမမို့ဆိုလည်းဒီထဲမှာစီးနေတယ်အကိုနေထက်ဆိုလည်းစီးနေတယ်ပေါ့နော်အကိုပြန်လုပ်တဲ့အချိန်မှာအကိုမှဒီလူတွေရှိတယ်ညီလေးတို့ရှိတယ်ဆိုတော့အားနဲ့ပြန်ထွက်ချင်တာကွာဆိုတော့အဲ့ဒီစကားလေးတစ်ခုနဲ့ပဲကျွန်တော်အကိုတယောက်လိုစိတ်ဖြစ်တော့ဝင်ပါပေးဖြစ်တာအဲ့တော့ကျွန်တော်မှအခန်းနေတယ်များတယ်တာရနာတယ်မတွက်တော့ဘူးအကောင်းဆုံးဝင်ပြီးလုပ်ပေးမယ်ဆိုပြီးတော့ကျွန်တော်ဝင်ရိုက်ပေးပြတာဟုတ်စီးမော်ရောက်တဲ့အချိန်မှာကျွန်တော်တို့ဟိုသူလူဆန်တို့ကကျတော့ဒီလိုဘိုးထောင်စိတ်ကန်းလိုနေရာမျိုးတင်မော်တွေဇင်အော်တွေအဲ့လိုမျိုးနေရာရောက်တယ်နဲ့ကျွန်တော်တို့စိတ်ထဲမှာအဲ့ဇကားရဲ့မှုကအော်တိုဝင်ပြီးသားဆိုတော့လေစိတ်ပြည့်လဲအကိုနဲ့ကျွန်တော်နေရဒီဘိုးထောင်စိတ်ကန်းမှာရိုက်တာပထမဆုံးချိန်မဟုတ်ဘူး3-5မြောက်လားမသိဘူးရှေ့မှာကိုသူလူဆန်ဒရိုက်တာအနေနဲ့လုပ်တယ်ကျွန်တော်သင်းဆောင်အနေနဲ့ပါတယ်ကျွန်တော်ဒရိုက်တာအနေနဲ့ပါတယ်အပေါ်တရုပ်ဆောင်နဲ့ပါအဲ့လိုကားမျိုးလည်းရှေ့မှာဗီဒီယိုတွေပါတွေရိုက်ထားဘူးတယ်ဆိုတော့ဒါကတော့အခုနဲ့ကျွန်တော်လည်းစုံနေနောက်ဆုံးဟာပဲဒီဟာလေးကလေဟုတ်တယ်အမပြောတဲ့စကားတွေဒီရှေ့မှာပြောတာ season 3ပါအဲ့လိုပေါ့ကောင်းတဲ့နေရာနေပါမယ်အဲ့လိုတော့အခုပြောတယ်ပေါ့လေဟုတ်ပါမှာပါကျွန်တော်ကစကားပြောပြရင်တကယ်ခုံတယ်ဆိုတော့အမှန်တော့အမကျွန်တော်အရင်တည်းကလေအလုပ်တွေကျွန်တော်အများကြီးလောက်တာတဲ့ဆိုင်တစ်ခုချင်းစီကျွန်တော်အသေးချာတက်တက်ကြီးကလောက်တတ်တဲ့ကောင်ဆိုတော့လေကျွန်တော်တို့လောက်ကတော့ရကြတာပေါ့နော်ဒီကားမှာတော့မရဘူးဒါပေမဲ့ဒီကားရိုက်နေနေပဲအခုလည်းကျွန်တော်နဲ့တကားအတူtiêuဆောင်လည်းသေးတယ်ဗျဟိုဟာကိုဝင်းနဲ့ထဲရိုက်တဲ့လက်ညှိုးတို့ပန်းဝီဆိုတဲ့ကားအဲ့ကားမှာလည်းအခုနဲ့ကျွန်တော်နဲ့အတူပဲပင်းတရားမှာတလောက်တော့သွားရိုက်ကြဆိုတော့အဲ့ကားဆိုတော့လောက်ကအခုဒီကားနဲ့အများကြီးကျွန်တော်လောက်ွက်ရတယ်ဟုတ်ဒါပေမဲ့ကျွန်တော်အကူလိုဖြစ်နေတဲ့ကိုသူးဆန်ကြောင်းရယ်နောက်တစ်ခုကသူ့ရဲ့ခန်းဘက်မှာသူ့ရဲ့အဲ့လိုငွေချင်းအင်အားရောအနုပညာအင်အားသူအရန်အားခဲထားတဲ့ကားတစ်ခုမှာကျွန်တော်လည်းတနေရာကနေဝင်ပြီးတော့ကို့အကူတယောက်ကိုဝင်ပြီးတော့ကူညီကြတယ်အဲအကြောင်းကျွန်တော်ဝင်ပါပေးပြတယ်ကျွန်တော်အဲ့လိုရိုက်တော့မယ်ဆိုတော့ကျွန်တော်တာရနာတွေမတွက်တော့ဘူးငါကောင်းပါမလားတာဒီကားကြီးမှာငါအဲ့လိုနာမည်ဘယ်လိုထုတ်အခုကျွန်တော်တခုတော့တောင်းဆိုအခုကျွန်တော်အထူးဧည့်သည်သုံးဆောင်တော့ထိုးပေးတော့အထိုးပေးမှာဗောတဲ့အဲ့လိုနာမည်ဟိုလေအဲ့ဧည့်သည်သုံးဆောင်မထိုးပေးတာမျိုးတက်ဆိုင်တော့အဲ့လိုမျိုးကအဆင်ပြေတော့ကျွန်တော်စိတ်ထဲမှာဒီကားမှာကျွန်တော်တာရနာတွေမတွက်တော့ဘူးကျွန်တော်ဒီကားထဲမှာဆိုတော့ကွာရှင်းမှာတော့အခုသင်ပေးတာတွေရှိတယ်ဒါဒီကားထဲမှာကျွန်တော်အခန်းကလည်းနေတော့အများကြီးအခုကျွန်တော်လည်းစိတ်ချပြီးတယ်လေမဟုတ်ညီလေးဒီထဲမှာဘာအိတ်ထဲမှာမလုံဘူးပေါ့နော်အခုကျွန်တော်မြင်တော့ဒီကားကကျွန်တော်ဘာအိတ်ထဲမှာမလုံတာပိုကောင်းမှထင်တယ်လို့ဟုတ်တယ်တဲ့မလုံနဲ့ပေါ့နော်အဲ့နဲ့ရိုက်ဖြစ်တာပေါ့တခြားကားတွေအခုရိုက်တာဒီဇိုးတောင်အပေါ်မှာအခုဒရိုက်တာကိုပြောရမယ်ဆိုတော့သူဒီကားကိုကောင်းကောင်းသူနိုင်နေတယ်ကျွန်တော်တို့ပါတဲ့တရုပ်ဆောင်တွေလည်းသူကောင်းကောင်းမိုးထားနိုင်တယ်ဘာပြောဒရိုက်တာအနေနဲ့လည်းအောင်မြင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ဘယ်သူပါဟုတ်ဘာပြောအခုဇိုးတောင်2နော်ဇိုးတောင်2ထွက်လာလို့ရှိရင်လည်းအားပေးကြပါဦးတယောက်ချင်းစီကိုကျွန်တော်ဖိတ်ခေါ်ပါတယ်အားလုံးကျေးဇူးတင်ပါတယ်